ရေတညစိန်ထားတဲ့ကလပဲလုံးလေးတွေကိုမုတ်ဖုတ်ဆိုတာလက်ဖက်ရည်စုံတဝက်လောက်ထည့်ပြီးတော့ပြုတ်ထားပါတယ်။ပြီးလို့ရှိရင်ကလပဲလေးတွေနူးသွားပြီဆိုလို့ရှိရင်ရေလေးလည်းခန်းစားပြုပြီဆိုရင်သူ့ထဲကိုအခွန်ခွာပြီးတော့အတုံးတုံးလေးတွေလှီထားတဲ့အာလူးကိုထည့်ပါတယ်ရှင်။ပြီးလို့ရှိရင်တော့ရေစေးထားတဲ့မကြီးသီးမဲ့ကိုလည်းထည့်ပါတယ်။အရသာအနေနဲ့ချိုးမုံနဲ့စာကိုထည့်ခဲ့ပါတယ်ရှင်။ကျွန်မရိုက်ဖို့မိခဲ့လို့ပါ။ပြီးတဲ့ခါကျတော့စနွေးမှုတ်ထည့်ပါတယ်။မဆလာမှုတ်လေးကိုလည်းထည့်ပါတယ်ရှင်။ကလပဲတုပ်ရဲ့အသက်ကမဆလာမှုတ်နဲ့မကြီးသီးမဲ့ဖြစ်ပါတယ်။ပြီးလို့ရှိရင်တော့သူ့ထဲကိုပပလှီထားတဲ့ကျသွန်ဖြူနီကိုထည့်ပါတယ်ရှင်။ကျသွန်နီကတော့ကလပဲတုပ်ရဲ့အနံ့ကိုပွေးစေပြီးတော့ကျသွန်ဖြူကိုလည်းမဖြစ်မနေထည့်ပေးပါ။ဘာလို့လဲဆိုတော့အာလူးရောကလပဲလုံးရောကလေးပွားတက်လို့ပါ။ဒါကြောင့်မို့လို့ကျသွန်ဖြူလေးနဲ့ထည့်ပြီးစားသုံးမှပို့ပြီးတော့အဆင်ပြေပါတယ်ရှင်။သူ့ကိုအဖုံးခဏအုပ်ပြီးတော့ဆက်ပြီးတည်ထားပေးမယ်ဆိုရင်ဒီလိုမျိုးစားသုံးမှုအသင့်ဖြစ်နေတဲ့ကလပဲလေးရပါပြီရှင်အရသာလေးရောအနံ့လေးရောထည့်ထားပြီးသားဆိုတော့မဆလာနံ့လေးကလည်းမွမွေလေးနဲ့ကလပဲရသာလေးနဲ့အသင့်စားသုံးလို့ရတယ်ကလပဲလေးရှိရပါပြီရှင်သူ့တဲကိုကျမကကော်ဖီရွက်နဲ့ပူစီနံရွက်လေးကိုထည့်ပြီးတော့တုပ်ခဲ့ပါတယ်ရှင်ကိုကဒီမှာဆက်လက်ရွက်တို့တခွာသီးတို့ထည့်ပြီးတော့တုပ်မယ်ဆိုလည်းရပါတယ်ပြီးတော့အနံ့လေးထပ်ပြီးတော့မှုမွှေးလေးဖြစ်အောင်အရသာလေးနည်းနည်းလေးဆက်ဆက်လေးဖြစ်အောင်မြုပ်သည့်အချက်မှုကိုလည်းထည့်ခဲ့ပါတယ်ရှင်ကျမတို့ဒီမွန်ပြည်နယ်ဘက်မှာဒီကလပဲတုပ်ကိုစင်ကောင်းပဲတုပ်လို့လည်းခေါ်ပါတယ်ဒါကတော့ကျမရဲ့အလွယ်ကူဆုံးနည်းနဲ့အလုပ်ရှုပ်တတဆုံးသောကလပဲလုံးတုပ်နည်းပဲဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်